ชุ่มหนองทาดอสิทธิ์ผู้รัญญาสาหาจารอมุเกเรเทตนาดอฤเรมาสิดอวินิพันธะตုတ်ဆိုတာရှင်စေတောဝိနိဗ္ဗန္ဒဆိုတဲ့အဓိပ္ပာယ်ကစိတ်ရဲ့အနောင်ဖွဲ့များတော့မဟုတ်ชุ่มหนองทาจင်ခံရတော့စိတ်လို့ဒီလိုအဓိပ္ပာယ်ရ လောကမှာလူ့ဘဝရရှိပြီးတော့သာသနာတော်နဲ့ကြုံတွေ့တော်လည်းပဲလူတိုင်းလူတိုင်းဟာတရားဓမ္မကိုအားထုတ်နိုင်စွာမရှိကြ။အနည်းငယ်များသောလူတွေသာသာသနာတော်နဲ့ကြုံတွေ့ကြမှာတရားဓမ္မအားထုတ်နိုင်ကြတယ်။အဲ့ဒီအားထုတ်ခွင့်ရတဲ့ပုဂ္ဂိုလ်တွေထဲမှာလည်းပဲအနည်းငယ်သောပုဂ္ဂိုလ်များသာနဲ့ တရားသူတရားမြတ်ရရှိပြီးတော့သွားကြတယ်အဲ့ဒါလို့တရားအာမထုတ်နိုင်တာဘာကြောင့်လဲလို့ဆိုလို့ရှင်တရားအာမထုတ်နိုင်တဲ့ပုဂ္ဂိုလ်တွေရဲ့စိတ်ကိုတဏှာလို့ဆိုတဲ့အနှောင့်အဖွဲ့ကချုပ်ကန်ထားလို့ပဲဖြစ်တယ်ဒါကြောင့်မို့လို့တရားအာမထုတ်နိုင်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာ ရဲ့စိတ်ဟာအနောင်ဘွယ်တွင်ကြာရောက်နေပြီးတော့တရားအထုတ်လူစိတ်ကိုဖြစ်ပေါ်လာခြင်းမရှိဘူးတဲ့အဲ့ဒါကိုဘုန်းကြီးတို့တွေတတိထားဖို့လိုအပ်တယ်ဒါကိုမြတ်စွာဘုရားကစေတောဝိနိဗ္ဗန္ဒစိတ်ကိုချုံနောက်ထားခြင်းဆိုလိုတာကနှောင်ကျိုးအတွင်ရနေတဲ့သို့မဟုတ်နှောင်အိမ်အတွင်ကြာရောက်နေတဲ့စိတ်ကလေးဟာ ဘယ်လိုမှလွံ့မြောက်ဖို့ကြိုးစားမှာမဟုတ်ဘူးလွံ့မြောက်လို့တဲ့စိတ်ဖြစ်ပေါ်လာမှာမဟုတ်ဘူးမကြိုးစားသေးတဲ့ကြောင့်လွံ့မြောက်မှုဆိုတာလည်းမရနိုင်ဘူးအဲ့ဒါကြောင့်မို့ချုံနောင်ထားခြင်းခံရတဲ့စိတ်ကိုဘယ်သူကချုံနောင်ထားသလဲဆိုတာလက်တွေတရားခံကိုရှာပြီးတော့ဘုန်းကြီးတို့တွေ ချုံနောင်ထားတဲ့အရာတို့မဟုတ်အနောင်ဖွဲ့ကိုဖြစ်စည်းဖို့လိုအပ်တယ်ပေါ့အဲ့ဒီအနောင်ဖွဲ့တွေကိုမဖယ်ရှားနိုင်ဘူးဆိုလို့ရှင်နိဗ္ဗာန်လမ်းကြောင်းမို့တက်နိုင်မှာမဟုတ်ဘူးထောင်သွင်းခြင်းချခံထားတဲ့ပုဂ္ဂိုလ်တရားဟာပြင်မာလောကနဲ့အဆက်အသွယ်ပြတ်ပြီးတော့ထောင်ထဲမှာနေထောင်ထဲမှာသေးဆိုတာလိုအနောင်ဖွဲ့တွင်ကမလွတ်နိုင်မဲနဲ့ရှိတယ် နောင်ကျိုးနဲ့ချုံနောင်ထားခြင်းခံရတဲ့စိတ်ကလေးဟာလည်းပဲထွတ်တူပဲနောင်ကျိုးရဲ့အတွင်းထဲမှာပဲတည်ရှိပြီးတော့တဏှာဟောကလက်မြောက်ရာဖြစ်တဲ့နိဗ္ဗာန်လမ်းကြောင်းသို့မဟုတ်တဏှာရဲ့ထွတ်ပေါက်ဆိုတာကိုရရှိမှာမဟုတ်ဘူးလေလောကမှာရှိတဲ့တတ္တဝါတွေအခြေအနေမိမိအပါအဝင် ကိုယ့်ကိုယ်ဆင်ခြင်သုံးသပ်ဖို့မြတ်စွာဘုရားကဒီသုတ်တန်ကိုခေါ်ပေးတာစေတောဝိနိဗ္ဗန္ဒစိတ်ရဲ့အနောင်ဖွဲ့သို့မဟုတ်နောင်ဖွဲ့ခြင်းခံထားရတဲ့စိတ်အဲ့ဒီစိတ်ရှိနေတဲ့ပုဂ္ဂိုလ်ဟာတဏှာဟောကလွတ်အောင်ကြိုးစားခြင်းနဲ့စိတ်ကိုပေါ်မလာဘူးတဲ့ချုပ်နောင်တွင်ရောက်ရှိနေတဲ့စိတ်ကလေးဟာဘယ်လိုမှထွက်ပေါက်မရှာနိုင်တဲ့စိတ်ကလေးဖြစ်နေတယ် အဲ့ဒါဘုန်းကြီးတို့တွေကိုယ့်ကိုယ်ပြန်ပြီးတော့စမ်းချစ်ကြည့်ဖို့တို့တွေဟာချုံနောင်ခံထားရတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်တွေလားသို့မဟုတ်ချုံနောင်ခံထားရခြင်းမှလုတ်ကင်းတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်တွေလားဆိုတာဘုန်းကြီးတို့တွေစဉ်းကျင်စဉ်းစားကြည့်ပြီးတော့အကယ်၍အချုံနောင်တွေကိုယ်တဏ္ဍာမှာရှိတယ်ဆိုလို့ရှင်ဖြေလျော့ဖို့နှောင်ကျိုးတွေဖြတ်တောက်ဖို့ အခုလိုအသိဉာဏ်ရရှိတဲ့ဘဝလမ်းမှန်ကိုဖော်ပြနိုင်တဲ့မြတ်စွာဘုရားရဲ့သာသနာတော်ထွန်းကားတဲ့အချိန်အခါကာလမှာကြိုးစားအားထုတ်ကြရမှာဖြစ်တယ်နော်အကယ်၍အခုလိုအချိန်လေးမှာမကြိုးစားလိုက်ဘူးဆိုလို့ရှင်မိမိစိတ်ကိုတောင်မှပဲ
นาวเวรีกะนาวเวทาเดซอดาโหมติยะละอองทีนาวเวမျိုးอะแลเวอนอมัตเต็มมวยเดอนาวเวမျိုးဖြစ်จัญญะทานันตีติตาตานาวเวเดนาวโยมโหกุมติมตานาวเวทาเดนาวเวเอมตานมาเต็มมวยเดอนาวเวမျိုးลุขอทีนาวเวမျိုးโหตะชุตุตตังมาญัสสอบยากะมาระพันธนะมะเมยนาวเวลุติโลแลตองเน တချို့သောတ္တမကျတော့မာရပါဒမမင်းရဲ့ကြောက်ခွင်းလို့အင်တာမတ်တိမ်မွေးတဲ့အနောင်ဖွဲ့တိမ်မွေးနေတဲ့ကြောင့်ကိုကိုကိုနောက်ဖွဲ့ထားပါလားဆိုတာတောင်မတိရလောက်အောင်တိမ်မွေးတယ်တိကိုခက်ခဲတယ်အဲ့ဒါလို့တိလာပြီဆိုလို့ရှိရင်ဒီအနောင်ဖွဲ့တွေကိုချိုးဖြတ်ပြီးတော့နိဗ္ဗာန်လမ်းကြောင်းပေါ်ရောက်အောင်တက်မှ တဏှာဝတ်တွင်းကလွတ်မှာဖြစ်တယ်အနုဘုဆိုလို့ရှိရင်ကိုယ့်ကိုနောက်ဘွဲ့ထာမှာမသိသည့်အတွက်ကြောင့်နောင်ကျိုးရှိမှမသိပဲရုပ်မှုနေနေတာတာเนาะတဏှာတွေကထွက်ပေါက်ဖို့လွတ်မြောက်ဖို့ကြိုးစားဖို့နေနေတာတာစိတ်ကူးတဲ့တောင်မှာမထက်နိုင်တဲ့အနေထားမျိုးတဏှာမှာရှိကြတဲ့ပုဂ္ဂိုလ်တွေဟာဒီလိုရှိကြ အဲ့တော့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကဒီနောင်ကျိုးအကြောင်းကိုဟောပြောလို့တာခေါင်းကြီးတို့တွေသတိထားမိကြ။အော်ဟုတ်ပါလား။တို့ရဲ့စိတ်လေးဟာအနောက်ဘက်တွေအတွင်းရောက်ပြီးတော့နေတာပါလား။ဒါကြောင့်မို့လို့တို့တွေဟာတရားဓမ္မအထောက်နိုင်ခြင်းမရှိတာပါလားလို့ဆိုတာသဘောပေါက်ပြီးတော့နားလည်နိုင်မှာဖြစ်တယ်။အေးမြတ်စွာဘုရားက စေတောဝိနိဗ္ဗာန်တုတ်မှာဒီနုဒရာ၄ကဲစေတောဝိနိဗ္ဗာန်တုတ်အဲ့ဒီစေတောဝိနိဗ္ဗာန်တုတ်မှာစိတ်ရဲ့အနောက်ဘက်၅မျိုးဒါကိုရှင်းလင်းပြီးတော့ဟောကြားထားတယ်စိတ်ရဲ့အနောက်ဘက်၅မျိုးဆိုတာကိုတိတိကျကျဆန်းစစ်ပြီးကြည့်လိုက်လို့ရှင် စိတ်ကိုနောက်ဖွဲ့တဲ့၅မျိုးသောအရာတွေဟာတခြားအရာမဟုတ်ဘူးဘဝကိုဆောင်ကျင်းနေတဲ့ဘဝနှစ်တိလို့ခေါ်တဲ့တဏှာပဲဖြစ်တယ်အဲ့ဒီတဏှာကိုပဲမြတ်စွာဘုရားကရှုထောင့်၅မျိုးနဲ့သို့မဟုတ်အာယုန်တွေကိုကြည့်ပြီးတော့ခွဲခြားပြီးဒီတုဒ္ဓမှာဟောကြားထားတာဖြစ်တယ်အဓိကကတော့မြတ်စွာဘုရားကသစ္စာ၄ပါးမှာဟောထားတဲ့အတိုင်းပါ ဒုက္ခတမှုရိယဘဝမှာရရှိတဲ့ခန္ဓာလို့ခေါ်တဲ့ဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းတရားဟာဘယ်သူလဲလို့ဆိုတာဓမ္မစကြာတရားကစပြီးတော့ရသော်ပြားကတိတိကျကျဟောထားတဲ့အထက်ယာယံတဏ္ဏပောလုဘဝိကနန္ဒီဝါကသဟဂတာဆိုပြီးတော့တတရတတရဘိနန္ဒီနီလို့ တဏှာကိုတရုပ်ဖော်ပြီးတော့ရသော်ပြားဟောတယ်။ဘဝတွေကိုထပ်တလဲလဲဖြစ်စေဘဝအတိတ်အတိတ်ကိုထုံးလုပ်ပေးနေတာဘယ်သူကထုံးလုပ်နေတာတော့ဆိုတဏှာက။တမအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဘဝတွေဟာကံကနေဖန်တီးနေတယ်လို့ပြောလို့ရပါမယ်လို့ တကယ်ဥဆောင်နေတာကတော့တဏှာဒါလည်းဖြစ်တယ်ပေါ့အဆုံးဖြတ်သေးတာရှေ့ကနေဥဆောင်လမ်းပြလုံးနေတာကတဏှာပဲကံကဘဝကိုဖန်တီးတယ်ဆိုတာမှန်တယ်ဘုဒ္ဓကံကိုလမ်းပြနေတာကတော့ဘယ်သူလဲလို့ဆိုရင်တဏှာပဲပေါ့ဒါကြောင့်မို့မြတ်စွာဘုရားကကံတရားကိုပေါ်လို့ဘူကြီးကလို့မဟောပဲနဲ့တဏှာရောဒါလည်းပေါ်လို့ဘူကြီးကလို့ခေါ်တယ် တော့တချို့တုတ်တံမှာဘဝနှစ်ကြည့်တယ်တတ္တဝါတွေကိုဘဝတစ်ခုကနေဘဝတစ်ခုကိုဆွဲခေါ်သွားတာဘာလို့လဲလို့ဆိုတော့တဏှာပဲအဲ့ဒါတခါမြတ်စွာဘုရားဘုရားဖြစ်သူရောက်တဲ့အချိန်မှာဥရန်ကျူတဲ့ခါတာရှိတယ်အဲ့ဒီဥရန်ကျူတဲ့ခါတာကိုပဲမိမိတို့နေအိမ်မှာရုပ်သွားဆင်းနေတော့ ကိုယ်ွယ်တဲ့အခါမှာတန်ဃာတော်တွေကိုပြင့်ပြီးတော့အနေကသာတင်တယ်ဆိုပြီးတော့ရွတ်ဖတ်တရစေတဲ့ခါထားပဲပေါ့အဲ့ဒီခါထားမှာလည်းမြတ်စွာဘုရားက
อุดังสกาเรมาแท้ๆไปแล้วเปล่าถ่าละสิบวชมาพ่อยิโลดิฤทธิ์ตะเลเลมวยพ้าနေတာဘယ်သူကြောင့်မွေးဖွားတာလဲဆိုတာကံကြောင့်မွေးဖွားတာလို့မဟုတ်ပဲနဲ့အဲ့ဒီမှာအနေကဇာတိတန္တာရံတဏဝိတံအနေတိတံကဟကာရံဂဝိတံတော့ဒုက္ခဇာတိကုဏကုဏံ ကဟကာရကထေချောတိဆိုပြီးတော့အဲဒီကထာမှာမြတ်စွာဘုရားကဥရန်ချူးပြီးတော့လက်တဲ့တရားခံဘဝကိုတိဆောက်နေတဲ့လက်တဲ့တရားခံကိုရှာတဲ့အခါဘုရင့်ကိုပြောတာတော့လို့ဆိုတဏှာကိုပဲပြောတာဒါကအမတန်မှတဘာဝကြတဏှာကဥဆောင်လမ်းပြတဲ့နေရာမှာကံတရားကမျိုးစေ့ချပေးရတာ ကံတရားရဲ့တာဝန်ကဘဝကိုတော့ဖြတ်ပြီးပေးတာမဟုတ်ဘူးတဏှာကဖြစ်ရမဲ့ဘုံဘဝကိုတဏှာကနေပြီးတော့ဥဆောင်ပြီးတော့သွားတယ်ဒါတလို့ထင်ရှားတယ်လို့ဆိုရင်စဉ်းစားကြည့်လူတွေမှာကံတရားအနေထားကြောင့် ကိုဖြစ်ရမဲ့ဘဝကိုဖြစ်တယ်လို့ဒီလိုပြောရပေမဲ့လို့ဥဆောင်လမ်းပြနေတာဘယ်သူလဲလို့ဆိုတာတဏှာပဲထင်ရှားတဲ့သတ္တိပါရကတစ်ခုချိန်မယ်ဆိုလို့ရှိရင်တခြားကိုမချိန်နဲ့ဗေမိတာရာဘုရင်ကြီးပဲချိန်လိုက်ဗေမိတာရာဘုရင်ကြီးဟာဖရာအလောင်းတော်ဘဝတဲကဖရာအလောင်းတော်ဟာရာဇဂျိုမြေနဲ့ဆုံးကဝန်းလာတဲ့အချိန်မှာ ဖရာလောင်းကိုတွားရောက်တွေးဆုံတယ်ပထမဆုံးတွားရောက်တွေးဆုံတဲ့ပုဂ္ဂိုလ်ပဲတွေးဆုံရမကဘူးဖရာအလောင်းတော်ကိုသူနဲ့အတူနေဖို့ထင်းနှင်းစည်းစိမ်တဝဲခွဲပြီးတော့ပြေးမယ်အတူနေဖို့ဆိုပြီးတော့ဖိတ်ခေါ်ခဲ့မဲမကံမြင်းပဲတဲ့အခါကျတော့ဖရာဖြစ်တဲ့အခါသူ့နိုင်ငံကိုအရင်ကြွခဲ့ဖို့ တင်ရောက်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားကြွားရောက်လာတဲ့အခါထာဝရဥယျာဉ်ကြီးတဲ့သွားပြီးဘုရားကိုပထမဆုံးသွားပြီးဖူးမြော်တွေ့ဆုံတဲ့အချိန်မှာပဲမြတ်စွာဘုရားတရားကိုနာရလို့တတ္တဗံဖြစ်သွားတဲ့ဘုရင်ကြီးပေါ့သာသနာတော်မှာဝေလူဝဥယျာဉ်ကြီးကိုပထမဆုံးလှူခဲ့တဲ့ပုဂ္ဂိုလ်ဘယ်လိုလဲဒီဥယျာဉ်ကြီးကကံမကောင်းရှာဖို့ပေါ့ ကံမကောင်းတာဘာကြောင့်လဲလို့ဆိုရင်အဲ့တော့ဆိုးသွားတဲ့မမွေးခင်ကလေးကအဖရဲ့ရံသူဖြစ်လိမ့်မယ်လို့ခေါ်ပြခြင်းခံရတဲ့ပါတော့အစာတသက်ပေါ်မှာညတာမှုထောက်နောက်ဆုံးမှာအာနာအသိန်းခံလိုက်ရပြီးတော့ထောင်သွင်းအချင်းချခံလိုက်ရဂုံကုံပြောရင်နောက်ဆုံးမှာ ထောင်ထဲမှာပဲတပ်ဖြတ်သုတ်သင်ခြင်းခံရရတော့ဒါတော့ဒီဉာဏ်ကြီးဟာတတ္တဗံပုဂ္ဂိုလ်အဲ့ဒါလို့တပ်ဖြတ်သုတ်သင်ခြင်းခံရတဲ့အခါဒါကအဓိကအကြောင်းမဟုတ်ဘူးသူဟာတေဆုံးသွားတဲ့အခါမှာတတ္တဗံပုဂ္ဂိုလ်ဖြစ်ခြင်းမြတ်စွာဘုရားပေါ်မှာအလွန်ကြီးညိုခြင်း ဝိလူဝဥယျာဉ်ကြီးကိုရှေးဥစွာရေစွတ်ချလှူဒါန်းတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလို့ဆိုရဲအမတန်ကြီးမားတဲ့ကုသိုလ်ကောင်းမှုတွေလှုပ်ထားတာဆိုတော့ဖြစ်ခြင်းဖြစ်လို့ရှိရင်တုတ်တိတာနတ်ပြေတို့ကတော့ဖြစ်တဲ့နာပေါ့။အော်တုတ်တိတာနတ်ပြေမဖြစ်ဘူး။ဘယ်သားဖြစ်တော်ဆိုစတုမာရနတ်ပြေ။နာမင်းကြီး၄ရောက်တဲ့ကဝိတ္တဝနာမင်းကြီးရဲ့အချမ်းရံကြွကြွနဲ့မှာသွားပြီးတော့ သနဝတ္တပါဆိုတဲ့နတ်ဘုရားဖြစ်တယ်လက်အောက်ခံတော့အဲ့ဒါလို့အောက်တန်းကြသွားတာဟာကုသိုလ်ကြောင့်လားလို့ကံကြောင့်လားလို့ဆိုတော့မဟုတ်ဘူးဘုသူကြောင့်ဒီလိုဖြစ်ရတာတော့ဆိုအဲ့ဒီဘုံဘဝမှာအချိန်ချင်းဖြစ်ခဲ့တဲ့အချိန်ချင်းဖြစ်ခဲ့လို့အဲ့ဒီဘဝပေါ်မှာတတ္တမှုရှိနေတဲ့တဏှာကြောင့်မလို့အဲ့ဒီမှာဖြစ်ရ
เออตนังก็อแท้บงกูไม่อยากเอาซ้วยฉะ ဒီဝိဒရာကြီးကဘာလို့ဇနဝတ္တပအနေနဲ့စတုမာတဲ့နတ်ပြည်မှာဖြစ်ရတယ်လို့ဆိုရင်အဲ့ဒီမှာအချိန်ကြီးဖြစ်ခဲ့လို့တတမုရှိတဲ့တဏှာကြောင့်အဲ့ဒီမှာဖြစ်ရတယ်လို့ဒီလိုဆိုလို့လားနော်အဲ့ဒီဝိထုကိုထောက်ထားမယ်ဆိုရင်ကံကအဆုံးဖြတ်မပေးဘဲနဲ့ဘဝတစ်ခုကိုတဏှာကအဆုံးဖြတ်ပေးတယ်ဒါကြောင့်မို့တဏှာကိုသာလည်းမြတ်စွာဘုရားကဟောလို့ဘဝိကာလို့ခေါ်ခဲ့တာဖြစ်တယ် ဘဝနိတိဘဝတစ်ခုကနေတစ်ခုဆောင်းသွားနိုင်တာဟာတဏှာပဲတဏှာဥဆောင်ရလိုက်ပြီးတော့ကံကနေပြီးတော့အကျိုးပေးရတယ်တို့ဒီလိုဆိုလိုတာပေါ့နော်ကောင်းပြီအခုစိတ်တော်ဝိနိဗ္ဗာန်လို့ဆိုစိတ်ကိုနှောင့်ဖွဲ့ထားတဲ့တရားဆိုတာတခြားမဟုတ်တဏှာပဲအဲ့ဒါကိုမြတ်စွာဘုရားကဒီတုတ်တံမှာ ချုပ်နှောင်ထားတဲ့စိတ်ကိုဘယ်သူကချုပ်နှောင်တာတော့လို့ဆိုတဏှာကချုပ်တယ်စေတဝိနိဗ္ဗာန်တရား၅မျိုးမြတ်စွာဘုရားဟောခဲ့တယ်အဲ့ဒီ၅မျိုးဟာဘာတွေလဲလို့ဆိုလို့ရှိရင်နံပါတ်၁ကကာမေတုအဝိတ္တရာခောပုဂ္ဂိုလ်တယောက်ဟာကာမဂုဏ်အာယုန်တွေပေါ်မှာဆွလန်းတဲ့ တဏှာရာကမကင်းဘူးတဲ့ဆိုလိုတာကကာမဂုဏ်အာယုန်တွေပေါ်မှာဆွဲလန်းနေတဲ့တဏှာရာရဲ့တွမ်းမှုခံနေရတယ်လို့ဒီလိုဆိုတာဒါဖြင့်ကာမဆိုတာဘာကိုခေါ်တာတော့လို့ဆိုကာမဆိုတာနှမျိုးရှိတယ်လိုချင်စရာအာယုန်ကိုလည်းကာမလို့ခေါ်တယ်အဲ့ဒါကိုကာမိယတိတိကာမော အလိုရှိရတဲ့လူချင်းစရာကောင်းတယ်ဝိထုကာမအာယုန်တွေကိုကာမိယတိတိကာမောလူချင်းစရာဖြစ်တော့ကြောင့်ကာမတို့ဟောနောက်တစ်ခုကကာမေတိတိကာမောလူချင်းတတ်တာလဲကာမပဲအဲ့တော့လူချင်းစရာအာယုန်ကိုလည်းကာမလို့ခေါ်တယ် လူချင်းတတ်တဲ့တဏှာကိုလည်းပဲကာမလို့ခေါ်တယ်ဒီနေရာမှာကာမေတုအဝိတ္တရာဘောဆိုတဲ့စကားအရာကာမဟာလူချင်းစရာအာယုန်ကိုဆိုလိုတယ်လို့ဒီမှာအဲ့တော့ကာမနှမျိုးရှိတယ်ပေါ့ဝိထုကာမနဲ့ကိလေသာကာမရှင်းရှင်းမြန်မာလို့မှတ်ချင်လူချင်းစရာရဲ့လူချင်းတာရဲ့ဒီနှစ်ခုပဲ လူချင်းစရာဆိုတာဝိထုကာမလူချင်းတာကကိလေသာကာမကိလေသာကာမဆိုတာတခြားဟာကိုပြောတာမဟုတ်ဘူးဒီလောဘကိုပဲပြောတာလောဘကိုပဲတဏှာလို့လည်းခေါ်တယ်ရာဂလို့လည်းခေါ်တယ်ဒီနေရာမှာကာမေတုအဝိတ္တရာဘောလို့ဆိုပြီးရာဂဆိုတဲ့နာမည်နဲ့သုံးထား လူချင်းစရာအာယုန်တွေပေါ်မှာလူချင်းမှုတဏ္ဏမကင်းသေးတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာနှောက်ဖက်ခံတာတဲ့စိတ်ပဲပရိသတ်နှောက်ဖက်ထားတော့ဆိုတဏ္ဏရာဂတွေကနှောက်ဖက်တာတဏ္ဏရာဂတွေကနှောက်ဖက်ထားသေးတဲ့ကြောင့်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာလူချင်းစရာအာယုန်တွေထဲမှာပဲနစ်မြောပြီးတော့နေတယ်တဏ္ဏယောဂကထွက်ပေါက်ရှာဖို့ တရားဓမ္မချင်းသုံးဖို့ဆိုတာစိတ်ကူးတဲ့တောင်မထည့်ဘူးတဲ့ဒီလိုပြောတာเนาะအဲ့တော့ကာမေတုဆိုတာလေးကိုနည်းနည်းချဲ့ပြီးတော့ပြောမယ်ဆိုရင်မြန်မာလူမျိုးတွေကတစ်ခါတစ်ခါနားလည်နေတာတမျိုးနားလည်တာကာမကာမဆိုလို့ရှိရင်ပြည့်စုံစုံနားလည်ဖို့ကဘာတော့ဆိုလူချင်းစရာတွေဆိုတာဘာကိုပြောတာတော့ဆိုမျက်စိကမြင်ရတဲ့နှစ်သက်စရာအဆင်းအာယုံ ဒါကိုလည်းကာမလို့ခေါ်တယ်။နားကကြားရတဲ့နှစ်သက်စရာအတန်ဒါကိုလည်းကာမလို့ခေါ်တယ်။နှာခေါင်းကနမ်းရှူရတဲ့မှု့ကြိုင်တဲ့အလတ်။
ताने कामा लोखो लयागा निबीरो यागा खायारे निदसिया राधायों दागुले कामा लोखो खाना दोगा छिटू यारे चिन्ना से या कौन है छिटू मुड़े या दागुले वे कामा लोखो फटा पाया ऐसा सालों जो है ना रुपायों दादा उनका ना राधा फटा पायों फ़ोइरो रे निश ने ना यसी सीने री दो जो जिनसे आयो ने मिया रे नासी लो जाया रे नखांसी लो नाया रे ले आसी लो ले या रे खाना गोसी लो ठीक या ऐरी आयो ने रे बोमा तो टामूसुरे तनारागा मकेंद्री रे पुगुए सही हाँ छोटनाम थाजिंग खाया रे सही थे ठीक हो रहा ना काम को आयो ने रे मो ऐरो गोवा गो सांसे ची बो गोवा गो सांसे ची कुछ इलिया बेबे मा अच्छी म्याने दले सुरा सुना ची प्योसे या आयोनी पे पोमा सही हा लेने दल प्योसे या आयोनी ये तू सम्चा या मु अपोमा सही हा निम्योनी दला ऐरा रे गु बलाउ को अट्टोंगन नहीं दले सुरा चिया अगे ये मटोंगन नहीं मुझे बारिशे อวิตตะปราดะตะตะมุมะเกมุโซโลชินบาเพ็จเลอวิกะติสันดะอะไรขันธ์5เนี่ยสันดะ4ละอวิกะตะปิปาตะอเมรังสาลาวนี่เลยเนาะมะเมียนยะเยมะเนနိုင်ဘူးဒါสาราပဲမကြားရရင်မနေနိုင်ဘူးမနှမ်းရှူရရင်မနေနိုင်ဘူးလည်းရဲ့မလည်းရရင်မနေနိုင်ဘူးမထိရရင်မနေနိုင်ဘူးဟောပိပာတာสาลาวเน ชีสาနေတယ်ဆိုရင်ပါတုံအိဆာပြပါလှုပ်ချင်းနေတာတောက်ချင်းနေတာရေငတ်တယ်လို့ပဲဒီအာယုန်လေးပေါ်မှာစိတ်ဟာအဲ့ဒီဘက်မှာညစ်ပြီးတော့ဒီလိုဖြစ်နေတာဒါဒီလိုဆိုလို့တာအဝိကတ္တပြပါတာပြပါတာဆိုတဲ့စကားလုံးကလည်းတဏှာကိုညင်ညွမ်းတာငတ်တယ်ဆာလောင်းနေတယ်တောက်ချင်းနေဒီတိတ်ပဲလို့ပြောဟော တဏှာဆိုတဲ့ဒီတရားဖြစ်ပေါ်လာပြီဆိုရင်ကာမဂုဏ်အာယုန်လေးပေါ်မှာအမြဲတမ်းဒီဆာလောင်မုတ်သိပ်ပြီးတော့နေတတ်ဖို့ဆင်ဆယ်ပလေရှာလို့ခေါ်တတ်ငတ်နေတယ်เนาะအမြဲတမ်းပြလစ်တောင်းတပြီးတော့နေဆင်ဆယ်ပလေရှာလို့ခေါ်တယ်မျက်စိကမြင်ရတဲ့အာယုန်ပေါ်မှာအမြဲတမ်းလိုချင်နေတယ် နာကကြရတဲ့အတ္တမောအမြဲတမ်းလိုချင်နေတယ်ဆိုတာအဲ့ဒါလို့ဆာလောင်မသိနေတဲ့အခါမှာအာတာပြည့်တဲ့အခါပြည့်တယ်မပြည့်တဲ့အခါမပြည့်ဘူးပြည့်တဲ့အခါမှာလည်းပဲစုတ်တိုင်ထားခြင်းနဲ့မပြည့်တဲ့အခါမှာမရရအောင်ရှာရှာတော့ဘာဖြစ်လဲဆိုပရိလာဟစိတ်ပူတယ်တဲ့အမြဲတမ်းဒါကရဲ့စိတ်ပူလောင်မှုကိုအမြဲတမ်းခံရတယ်ဟောဒီလိုဆိုလို့တာဒါကြောင့်မို့ ရသော်ပြားကအဲ့ဒီတုတ်တံမှာစကလုံးနေကိုပြီးပြီးဆုံးဆုံးဟောထားတာရှိတယ်။ကာမေတုအဝိတရာဂောတဲ့။ကံကုံအာယုန်နေနဲ့ပတ်သက်ပြီးတော့တေတံမှုမကင်းသေးဘူးဆိုတဲ့ပုဂ္ဂိုလ်မှာဘာတွေဖြစ်နိုင်လဲဆိုတော့အဝိကတ္တဆန္ဒခံစားခြင်းနဲ့ခံစားခြင်းနဲ့ဆန္ဒမကင်းဘူးတဲ့။အဝိကတ္တပေမ ချစ်ခင်မြတ်နိုးမှုမကင်းမှုတဲ့အဝိကတ္တပိပတ္တဆာလောင်မသိမှုတွေမကင်းမှုတဲ့အဝိကတ္တပရိလဟစိတ်ထဲမှာပူလောင်မှုတွေခံစားမှုတွေမကင်းနေဘူးတဲ့အဲ့ဒီအနေအထားမျိုးကိုရောက်နေတယ်လို့ဆိုတာနော်ဒါကပုရုဇဉ်တတ္တဝါတွေဖို့မှာအမှန်တမ်းထင်ရှားတယ်တရားအမထုတ်နိုင်မှုဆိုတာအဲ့ဒီအနေအထားမျိုးရှိနေဘယ်လိုမှတရားအထုတ်လို့မရဘူးစိတ်ဟာ တဏှာရဲ့ဒီသွမ်းမို့မှုအောက်ပါရောက်တဏှာကအင်ဖလူးယန့်လောက်တာပါတဏှာအင်ဖလူးယန့်စိတ်ရဲ့စိတ်ကိုဒီတဏှာဆိုတဲ့သဘာဝတရားကသွမ်းမို့ချုပ်ကန်ထားချုပ်ကန်ထားတဲ့အတွက်ကြောင့်ဒီကာမဂုဏ်အာယုံပေါ်မှာပဲစိတ်ဟာအမြဲတမ်းလဲပြီးတော့ကာမဂုဏ်အာယုံပေါ်မှာပဲအမြဲတမ်းစိတ်ဝင်စားနေတယ်အနေထားရှိနေတယ်ပုဂ္ဂိုလ်တယောက်ဟာ ဘယ်လိုလုပ်ပြီးတော့တရားအထုတ်ခြင်းနဲ့စိတ်ပေါ်မလဲဘယ်လိုမှမပေါ်နိုင်ဘူး
เอ้าโหญาติสัตว์ญาติก็ฮ้อท่าล่ะเนาะตัตตะสิทธิ์ตันนะนัมติอะตัปปะล่ะชูกะผู้สิทธิ์ลงมากูไม่ป้องตะบิโลน้องบวชขันทาสิทธิ์นี้กูตะนาก็หนีไปแล้วน้องหมูชุบไก่ทาชุบไก่ทาดิด้วยจังกามโกอายุนี้บ่มาเว้ดิสิทธิ์นี้อ่ะเนี่ยเหมียวไปแล้วนี่เหมียวหนีดิด้วยจัง ตุสิกเลยอ่ะกรรมฐานอายุชูบังอัธรพุตันเนี่ยเอากะลุบพุชูบังหมดสุดาลงวะสิทธิ์แท้มามาบอลาวุโลดิโลပြောน่ะเนาะเออกามกุงอายุนี่พอมาตนาเยตรมุขธรรมตนาเยตรมุขขันธ์ทายะโลกามกุงอายุนี่พอมาเนี่ยเหมียวนี่ได้สิทธิ์กะเลห่า ชุบหนองทาจีนขันยะได้สิทธิ์เป้ไอ้สิทธิ์กะนี้ชื่อได้ปุคคุฮะเบลุนี้เนี่ยมาตันเตยาวะก็ลุบผู้เตยาธรรมไม่เจ็ดไหนมาปุ๊ดิเอ้อล่ะฮะสิทธิ์โตวินิบันดาตะคุเว้ยสิทธิ์เนี่ยอ่หนองแฟตะคุเอ้อพ่อนี้รู้ได้ฤทธิ์กามกุงอายุนี่พอมากุสิทธิ์กูบลาวที่อ๋อกูก็เปลี่ยนไปแล้วชุบไก่ไหนน่ะแล ตนาโกบลาวที่อ๋อหั่นตาพี่รอกุสิทธิ์กูชุบไก่ไหนน่ะแลสุเซญญ์สิ้นดาฉิบุญัสสะพะยาก็รอผีซีรีไปถ่าเอริอณีทามิวชื่อนี่รู้สิยกามกุงอายุนี่พอมาเนตตมุตนาฤตล้วมมุนี่เลยสุบาละวะมะแลเลยสุอตุบะติญญาลุสุเรมะติ่นเดเรอมัตติญญากูมิมิสิทธิ์แท้มาที่สอบพี่รอไปยะ อารีนวะติญญาโลဆိုတဲ့အပြည့်နာစာတွေကိုယ်တဏ္ဍာမှာရှုမြင်နိုင်လောက်အောင်ကာမဂုံအာယုန်ကြီးရဲ့အပြည့်ကိုဆင်ញင်နိုင်လောက်အောင်ဆင်ញင်ပြီးတော့ပေးရမယ်အတိညာတက်ဝင်ပြီးတော့ဆင်ញင်ပေးရအဲ့ဒါလို့ဆင်ញင်ပေးခြင်းဖြင့်တဏ္ဍာရဲ့လွမ်းမှုချုပ်ကြိမ်မှုဟာရောပါသွားစေနိုင်ဘောအဲ့ဒါလို့မှမလုပ်ဘူးဆိုလို့ရှင်တဏ္ဍာရဲ့လွမ်းမှုမှုအောင်လုံးဝမလုပ်နိုင်အောင် ยกปี่รอหนีจักมาเว้ยเนาะสิทธิ์โตวินิบันพอนอกทุติยะสิทธิ์กูชุบไก่ท่าได้หนองแผ่ท่าได้ชุบหนองท่าได้เตียะก็บ่าร้องสิกายีอวิจจาก็อ๋อกามกุงอายุนี่พอมาสิทธิ์ဝင်ซ้ําหมู่ก็ชุบไก่ได้โหลเว้ยลูกนี่ฮะ ကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာလည်းပဲတွေ့တာမှုတွေကခြီးမားကြကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာတွေ့တာမှုကပို့ပြီးတော့ခြီးမားတယ်ကာမဂုံအာယုန်တွေကိုဖယ်ရှားနိုင်တော့လည်းပဲကိုယ့်ကိုယ်ပေါ်မှာတွေ့တာတဲ့ကိုယ့်ရဲ့ကိုယ်ကာယပေါ်မှာတွေ့တာတဲ့တဏှာကိုဖယ်ရှားဖို့ကတော့ခက်အနိကချုပ်ကြိမ်ထားတာနောက်တစ်ဆင့်တက်လာကာယေအဝိတ္တတာကောတဲ့ ขันธ์กูบ่มาตรัตตามุไม่เก็นมุไม่เก็นนี่ด้วยจ้ะขันธ์กูหญาหลูได้สันดะขันธ์กูยุหย่าหลูได้ญัณโนได้สิทธิ์ขันธ์กูเนี่ยปัดเสร็จพี่แล้วโลจินมุฤตองตามุฤสาลามุฤขันธ์กูเนี่ยปัดเสร็จพี่แล้วปุพังมุฤสรุไดหลุไดมาชื่อล่ะจ้ะ ศีลาได้ด้วยจ้ะขันธ์กูบ่มาตรัตตามุสรว่าบ่เผยชาနိုင်ได้ด้วยจ้ะขันธ์กูเป็นมั้นอ๋อบาตะคู่ว่าบ่ลงနိုင်หมู่บ่เตียอัธุฏเดะคําขันธ์กูเป็นมั้นมาซูพี่แล้วขันธ์กูบ่มาแง่ญาได้สิทธิ์นี้แง่ญาดาก็เว้ยอก้องเบิกก็ตวยได้คําอ๋อจ้ํามาอีไล่ซ้าดุโลโลอัตถ์ศีผู้조사ผู้ว่าอเยจีดุโลโลดิโลผิดล่ะอตวยดิกูอ่ะ တရားတဲ့ပုတ်အရေးကြီးတာကအသက်ရှိဖို့ကပုတ်အရေးကြီးတယ်လို့ဒီလိုမြင်တာအောင်သူကချုပ်ကင်ထားတယ်ဒါကြောင့်မလို့ခန္ဓာကိုယ်ဝါဖြိုးရေးလှပရေးတန်ရှင်းရေးဆိုတာကိုလူတွေဟာအများအားလုပ်နေကြတယ်ဒါနဲ့မိုးတော့အလင်းရောက်လိုက်တာနဲ့တကယ်နဲ့ဘာလို့ရစဉ်းစားကြည့်ကိုယ်ခန္ဓာကိုယ်တန်ရှင်းရေးကိုရင်လုံးကြတာပဲလေ เออပြောကျင်တော့ပြောမှာပေါ့ခန္ဓာကိုယ်မတန်ရှင်းရင်မတင့်တယ်လို့ဒါမှမဟုတ်လောရပါတယ်လို့တသက်ဒီစင်ကြီးတော့ပေးချမှာပေါ့เนาะသို့တော်လည်း
खाना गो वो मा लो तीन डाटे पोवीर लो जा रहा रे यहाँ जीवे हाँ खाना गो लाबो पाबो सुरा लो तीन डाटे पोलो नहीं जा रहा यहाँ जीवे बो तबावा तांशी योनी याद लाले सम या भू ने या भू लाबावो डे चूसा जा रे अवो सा सें जा रे असा दाउडी सा जा रे อะเตศีอุษารามอบุลาบุปาโกที่อย่างยิเวพี่รอซาอวกก็เลยลงยงยาดิอุรุฑันขันนายงวุฒะอวมอบุลาอ๋องลุฑาดาเลมกาบุกุขันนาโกเรนสีดาเนี่ยไม่จินัดได้อาคาจ้ะรอยะคงมวยซวยราโรเสียอ๋องเฉราโรไม้กะเล้งนาโรอ่ะซะบ่นี่กายเออ้าวิดาตาก็ขันนาโกเนี่ยปะเสร็จละได้อาคาดูดิฮะลนลงเก้ๆขันนาโกบ่มา อลุจุยปิ่ละจ๋าล่ะบ้าจังแลลุสโลษิญขันธ์โกบ่มาตรัตตาเรตนามะกินลุเวลุดิลุสโลละก็เอริลุขันธ์โกบ่มาตรัตตามุตนะอาจีลาเลเลตุยเสิทธะหาฉุ่งหนองมุขันยะดิด้วยจังเตยอะระมะจิญญะจุโกอาทุโพสรสึกกู้เรตองมะแท่รอบุเตะถ้าจังขันธ์โกตรัตตาเรตนาราฆะหาเลเว สิ่งอันหนองแฝดตะมิ้วบาเวเตเตียอะมะท่องไหนหมดด้วยสิทธิ์กูฉุ่งหนองท่าได้ตบอตะคู่ဖြစ်တယ်ခန္ဓာကိုယ်ပေါ်မှာယူရပြီးတော့ခန္ဓာကိုယ်ပေါ်မှာတွေ့တာမှုတွေအကောင်းနေတဲ့ပုဂ္ဂိုလ်တရားဟာတရားဓမ္မအမထုံနိုင်နေတဲ့ကြောင့်သူ့ရဲ့စိတ်ဟာချုံနှောင်ထားခြင်းခံရတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒုတိယအနေနဲ့မြတ်စွာဘုရားဟောဒါရင်လားလို့ဆိုမကသေးဘူး ခွန်ကြီးတို့တွေရဲ့စိတ်ကိုချုံနှောင်ထားတာတွေကဒါတွေမကသေးဘူးနောက်ထပ်ချုံနှောင်ထားတာတစ်ခုကဘာလို့လဲဆိုရင်ရူပေအဝိကတသာကောရူပဆိုတာပြင်မက်ကကိုယ်နဲ့ပတ်သက်လာတဲ့ရုပ်တွေဆိုလိုတာကရုပ်ဝတ္ထုပစ္စည်းတွေလို့ပြောလူတွေဟာကိုယ်ခန္ဓာကိုယ်တွေတွေ့တာနှစ်သက်တာဆုံမက်တာမဟုတ်သေးဘူး ကိုယ့်ရဲ့အဝတ်အစားတို့ကိုယ့်ရဲ့နေအိမ်တို့ကိုယ်သုံးတဲ့ပစ္စည်းတို့ဟောဘေးဒပစ္စည်းတွေကိုယ့်အိမ်တို့ကိုယ်ဝန်းချမ်းတို့ကိုယ့်ဥယျာဉ်တို့ကိုယ်ပိုင်တဲ့ပစ္စည်းတွေပုံမှန်လည်းပဲကြည့်လူတွေဟာတွေ့တာမဲ့မဟုတ်ရှိကြတဏ္ဍာရာကမကင်းသေးတဲ့ကြောင့်ကိုယ်ပိုင်တဲ့ပစ္စည်းတွေပုံမှန်လူတွေဟာ တဏ္ဍာရာကရွှံမိုးမှုကိုခံယူပြီးတော့နေကြရတယ်ဒီလိုဆိုလိုတာเนาะအဲ့တော့တဏ္ဍာရာကအာကြီးလာတဲ့အတွက်ကြောင့်ဒီရုပ်ဝတ္ထုကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ်ပိုင်တဲ့ပစ္စည်းကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းဥစ္စာတွေပေါ်မှာတွေ့တာမှုတဏ္ဍာကြောင့်မို့လို့စိုးရိမ်တကြီးဖြစ်ပြီးတော့လူတွေရဲ့စိတ်ဟာ ลำโบชุบไก่ทาจินที่ปิสิบอมมาตรัตตาได้ตนาก็ลำโบชุบไก่ทาราဖြစ်တယ်อ๋อဒီလိုဆိုလိုတာဟုတ်အဲ့ဒါဟာလည်းပဲလူရဲ့စိတ်ကိုချုပ်ไก่ထားတဲ့အရာတစ်ခုပဲဖြစ်တယ်ပေါ့အဲ့တော့လူရဲ့စိတ်ကိုချုပ်ไก่ထားသည့်အတွက်ကြောင့်သူဟာတရားဓမ္မကိုစဉ္ကြံကြိုးကုပ်အားထုတ်နိုင်ခြင်းမရှိဘူးတဲ့ဟောကြည့်လိုက်မယ်ဆိုရင်ကာမဂုဏ်အာယုံပေါ်မှာတွေ့တာလည်းတဏှာပဲ ကိုယ့်ရဲ့ကိုယ်ကာယပေါ်မှာတွေ့တာလည်းတဏှာပဲလို့ကိုယ်ပိုင်တဲ့ပစ္စည်းဥစ္စာတွေပေါ်မှာတွေ့တာလည်းတဏှာပဲလို့ဟောဒီလိုဆိုလိုတာကိုအဲ့တော့ဒါရင်လောကမှာပြီးသလားလို့ဆိုမပြီးသေးဘူးခွန်ကြီးတို့တွေမှာတရားအားမထုတ်နိုင်တဲ့အကြောင်းတစ်ခုတွေရှိသေးတယ်ဘာလဲလို့ဆိုလို့ရှင် ချမ်းသာဒုက္ခကိုမစွန့်လွတ်နိုင်တာတစ်ခုဟာလည်းပဲချမ်းသာပေါ်မှာတွေ့တာလည်းပဲဒါတစ်ခုပဲပေါ့အဲ့တော့ဘယ်လိုချမ်းသာပေါ်မှာတွေ့တာတာတော့လို့ဆိုကြည့်လိုက်လို့ရှင်ကိုနေတဲ့ဘဝမှာလူတွေဘာလို့လို့ရှိတော့ဆိုရင်အစာဝါအောင်စားတယ်နော်ဘိုက်ပြည့်အောင်အစာစားတယ်စားပြီးတဲ့အခါကျတော့အပန်းချေနားနေတယ်ဆိုပြီးတော့အိတ်ဆက်တယ် ऐसा देखा मा ऐ या बामा तू या रे या ता
ผู้เบ็ดดีเวซ้องพี่รอเปียงพี่รอไอ้ยะเดอะยะตาမျိုးลูกนี่ฮะอมตะมาเป็นม้อเลยถ้าลูกนี่ไม่กล้าพูตริษณาณีจี้แลจี้เวดีไดเมอสาซาพี่เลยရှင်ไอ้เสร็จนานนี่จ้าล่ะฮะแม่ม้อหมูตะคู่เวบ่ฉันน่ะหมูตะคู่เวบ่เออเนี่ยน้อจิเพียงละแท้ก็ยะหันดอฤทธิ์ဆိုလို့ရှင်อสาอาหารสาปี้เดอะคามา ไอ้สัตว์นานนี่มุผิดมาซุโลบาลุจะแลนะสิญญ์ช่องพี่รอเตียทุ่งเลยชื่อจักเลยบ่เอ้อล่ะกูไอ้ลุยะได้ชันตากูเตียทุกข์โลขอผู้เป็ดดีเวซ้องพี่รอไอ้ยะได้ชันตากูปัตตทุกข์โลขอไงนี้พี่รอเม้เนียะได้ชันตากูเมฆทุกข์โลขอไอ้นี่ทุกข์ฤาตามันเนี่ยไม่สลดไหนญาวูเตะหลุได้หลุได้หา ที่ชั้นน่ะทุกข์ก็ไม่จ่อล้วนน่ะไอ้ชั้นน่ะทุกข์ฤาบนมาโลจินตัดแม่เดตนาก็หนีพี่တော့ฉุกไก่พี่တော့ท้าเด้ฉุกไก่พี่ท้าดิด้วยจังฉุกหนองท้าเด้ตู้เยใส่เลยอ่ะเตียธรรมฉิญญ์จุกก็อัธุพุโซราเบลุมาใส่กูได้มาไม่แท้ไหนเนาะกูทีนี้ပြောดาเนาะนอกเดคานัมเบอร์ 5 စိတ်ရဲ့အနှောင်ဖွဲ့နံပါတ်5ဆိုတာဘာလဲလို့ဆိုခုနဟာဒီအကုန်လုံးစွန့်လွတ်လိုက်တယ်ကာမဂုဏ်အာယုံပေါ်မှာတွယ်တာဒါတွေကိုလည်းစွန့်လွတ်ကျော်လွှားနိုင်တယ်ကိုခန္ဓာကိုယ်ညာတာတဲ့တွယ်တာမှုတွေကိုလည်းပဲကျော်လွှားနိုင်နိုင်တယ်ကိုပစ္စည်းတွေပေါ်မှာတွယ်တာဒါကိုလည်းပဲကျော်လွှားနိုင်တယ်အိစက်နားနေမှုဆိုတဲ့ချမ်းသာဒုက္ခကိုလည်းကျော်လွှားနိုင်တယ်သို့တော့အကောင့်ထင်ပြီးတော့ ตรัสตามุตตคุก็บาลาตะแลเลยဆိုလို့ရှင်ญาตောအချင်းကိုချင့်တဲ့ကုသိုလ်ကောင်းမှုတစ်ခုလှုပ်တိုင်းလှုပ်တိုင်းဘာဖြစ်လဲလို့ဆိုရင်เนาะလူတွေရဲ့ဆန္ဒမှာဒီကုသိုလ်ကောင်းမှုကြောင့်နောင်ဘဝမှာတကိုးကြီးတဲ့နတ်မင်းသို့မဟုတ်နတ်သားနတ်သမီးဖြစ်ရပါလို့ဤဆိုတဲ့ရှင်ရဲ့ချက်နဲ့တရားဓမ္မကျင့်ကြံကြိုးကိုအထုဆိုလိုတာကတော့ ဘဝမှာကောင်းစားခြင်းလို့ကောင်းစားခြင်းလို့တရားထုတ်တယ်ဆိုတဲ့အဆင့်ကိုရောက်ပါ။ဟောဒီအဆင့်ကပို့ပြီးတော့တိမ်မွေးသွားတယ်။သူတရားတော်အားထုတ်တယ်ဆိုတော့အဲ့ဒီတရားအားထုတ်မှုကနိဗ္ဗာန်ကိုဥတီပြီးတော့အားထုတ်တာမဟုတ်ဘူး။ဘဝတန်တရာမှာကောင်းစားခြင်းနဲ့စိတ်နဲ့တရားထုတ်တယ်။ဒါကအမှန်တမ်းတိမ်မွေးတဲ့အနှောင်အဖွဲတစ်ခုပဲလို့သူလို့ဆိုလို့လား။ အဲ့ဒါကိုမြတ်စွာဘုရားကစေတောဝိနိဗ္ဗာန်ဒငါမျိုးလို့ဒီလိုဟောတာစိတ်ရဲ့အနှောင်ဖွဲ့ချုံနှောင်ထားတဲ့စိတ်တွေအခုနည်းနဲ့ချုံနှောင်ခြင်းခံထားရတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာတဲ့သမထချင်းစင်မဲ့ဖြစ်ဖြစ်ဝိပဿနာချင်းစင်မဲ့ဖြစ်ဖြစ်ခြင်းကြံကြိုးကိုအားထုတ်နိုင်ခြင်းမရှိဘူးတဲ့အဲ့တော့ဒီအနှောင်ဖွဲ့တွေကိုစစ်စစ်ပြီးတော့ကြည့်မယ်ဆိုရင် ကောင်းကောင်းအာယုံပေါ်မှာမကင်းတာလဲတဏှာရာကပဲကောင်းကောင်းအာယုံတွေကိုတွေ့တာလဲတဏှာရာကပဲကိုယ့်ခန္ဓာကိုယ်တွေ့တာလဲတဏှာရာကပဲကိုယ့်ရဲ့ပစ္စည်းဥစ္စာတွေပေါ်မှာတွေ့တာလဲတဏှာရာကပဲအိစက်နားနေရတဲ့ချမ်းသာဒုက္ခအပေါ်မှာတွေ့တာလဲတဏှာရာကပဲနောက်ဆုံးမှာထိတဲ့ပါလွန်တဲ့ဘဝကိုတွေ့တာလဲတဏှာရာကပဲလို့ဆိုတော့ စိတ်ကိုနှောင်ဖွဲ့တဲ့တရားဟာအဓိကကတော့တဏှာပဲလို့ဆိုတာသဘောပေါက်စိတ်တော်ဝိနိဗ္ဗာန်အဲ့ဒီတဏှာရဲ့လွှမ်းမိုးခံထားရတဲ့စိတ်ကိုစိတ်တော်ဝိနိဗ္ဗာန်ချုံနှောင်ခံထားရတဲ့စိတ်လို့ဒီလိုပြောတယ်အဲ့ဒီချုံနှောင်ခံထားရတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ဟာဘယ်လိုနည်းနဲ့မှတဏှာဝကလွတ်ဖို့အတွက်သူမကြိုးစားဘူးတဲ့ဒါဖြင့် ဒီအနှောင်ဖွဲ့တွေကလွတ်သွားအောင်ခေါင်းကြီးတို့တွေဘာလုပ်သင့်တယ်လဲလို့မြတ်စွာဘုရားကဘာလုပ်ရလဲဒီစေတောဝိနိဗ္ဗာန်လို့ခေါ်တဲ့စိတ်ရဲ့အနှောင်ဖွဲ့ကြီးတစ်ခုလုံးကိုဖြတ်တောက်ပြီးတော့ဖောက်ထွက်နိုင်ဖို့အတွက်တို့မို့ဒီချုံနှောင်ထားတဲ့တဏှာရာကိုဖယ်ရှားဖို့အတွက်ဘာတွေလုပ်ရမလဲဆိုတာကိုမြတ်စွာဘုရားကလမ်းညွှန်မှုပေးထားတယ်အဲ့ဒီစေတောဝိနိဗ္ဗာန်တော့မှာမြတ်စွာ
း
ဖေရှားခြင်းနဲ့တွန်းလှန်ခြင်းနဲ့ဆိုလို့ရှိရင်တော့တတိပဋ္ဌာန်တရားကိုပွားပါလို့အဲတော့တမ္ဟာဒီလိုဟောထားတာနော်တတိပဋ္ဌာန်တရားကိုပွားပါဒါကတခုတည်းသောနိလမဲတဲ့တတိတိပဋ္ဌာန်တရားပွားခြင်းဖြင့်ကာမဂုဏ်အာယုန်တွေပေါ်မှာတွေ့တာမှုတဏှာဆိုတဲ့စိတ်ရဲ့အနှောင့်ဖွဲ့မိမိရဲ့ကိုယ်ကာယ တွေ့တာငယ်ညာမှုဆိုတဲ့တဏှာအနှောင့်ဖွဲ့ကိုယ်ပိုင်တဲ့ပစ္စည်းဥစ္စာတွေပေါ်မှာတွေ့တာမှုဆိုတဲ့တဏှာအနှောင့်ဖွဲ့ရရှိလာတဲ့အိစ္ဆေနာနေရတဲ့ချမ်းသာဒုက္ခပေါ်မှာတွေ့တာမှုဆိုတဲ့တဏှာအနှောင့်ဖွဲ့ဒီတဲ့အစဉ်တန်းမြင့်တဲ့ဘဝတစ်ခုရရှိဖို့ဆိုတဲ့ဘဝပေါ်မှာတွေ့တာတဲ့အနှောင့်ဖွဲ့အဲ့ဒီအနှောင့်ဖွဲ့တွေအားလုံးကို ဖယ်ရှားပြစ်ခြင်းလေဆိုလို့ရှင်တတိပဋ္ဌာန်တရားပဲပွားပါအဲ့တော့တတိပဋ္ဌာန်တရားပွားတယ်ဆိုတာတတိတစ်ခုတည်းမဟုတ်ဘူးအာယုံကိုမြတ်စွာဘုရားကလေးမျိုးပေးလိုက်တယ်ဒီလမ်းကလွတ်မြောက်ခြင်းလို့ရှင်အာယုံလေးမျိုးပေါ်မှာကိုယ့်ရဲ့စိတ်ဆွမ်းအားတွေထက်မြက်လာအောင်ခုနအနှောင်ဖွဲ့တွေကိုဖယ်ရှားပြစ်နိုင်အောင် စိတ်ဆွမ်းအားထက်မြက်လာအောင်၄ကျင့်ပေးရမယ်၄ကျင့်နဲ့နေရာမှာတတိကိုဥတီပြီးတော့မြတ်စွာဘုရားကတတိပဋ္ဌာန်တရား၄ပါးလို့ဒီလိုဟောတာနံပါတ်၁ကကာယကာယဆိုတာဘော်ဒီပေါ့ကိုယ်ခန္ဓာကိုယ်ပေါ့ရုပ်ခန္ဓာကိုယ်ကြီးလူတွေအားလုံးသိတဲ့ကိုယ်ကာယကြီးပေါ့အဲ့ဒီကိုယ်ကာယကြီးပေါ်မှာ တတိထားပြီးတော့သမာဓိစွမ်းအားတွေဝီရိယစွမ်းအားတွေပညာစွမ်းအားတွေထက်တန်လာအောင်လေ့ကျင့်ဒါကတစ်ခုနောက်တစ်ခုကပါလဲလို့ဆိုရင်ဝေဒနာဝေဒနာဆိုတာစိတ်ရဲ့ခံစားမှုလူတိုင်းလူတိုင်းဟာစိတ်ရှိလို့ရှိရင်ခံစားမှုဆိုတာရှိတယ်ပေါ့ခံစားမှုဆိုတာဟာဝမ်းတာတာလဲခံစားမှုတစ်ခုပဲ ဝမ်းနေတာလဲခံစားမှုတစ်ခုပဲဝမ်းတာမှုဝမ်းနေမှုဆိုတာမထင်ရှားတာလဲခံစားမှုတစ်ခုပဲချမ်းသာတယ်ဆိုတာလဲစိတ်ရဲ့ခံစားမှုပဲဆင်းရဲတယ်ဆိုတာလဲစိတ်ရဲ့ခံစားမှုပဲဆင်းရဲတာလဲမဟုတ်ဘူးချမ်းသာတာလဲမဟုတ်ဘူးအာယုန်တစ်ခုပေါ်မှာတွေ့ကြုံရှိတယ်ဆိုတာလဲခံစားမှုတစ်ခုပဲပေါ့အဲ့ဒီခံစားမှုတွေပေါ်မှာစိတ်ဆိုင်ပြီးတော့တတိထားပြီးတဲ့အခါမှာ ညာစွမ်းအားတွေဝီရိယစွမ်းအားတွေတမာတိစွမ်းအားတွေနဲ့၄ကျင့်ရမယ်လို့ဒါတယ်လို့ခေါ်တာနော်ဒါတတိပဋ္ဌာန်၄ပါးဆိုတာအဲ့ဒီအာယုန်တွေပေါ်မှာ၄ကျင့်ပုံ၄ကျင့်ဒီကိုမဟာတတိပဋ္ဌာန်တတ်တော့မှာအကျယ်ဟောထားတာရှိဟောနောက်တစ်ခုကပါတော့ဆိုလို့ရှင်ချုံနောင်ထားတဲ့စိတ်ကလေးအနှောင့်ဖွဲ့ကလွတ်ချင်လို့ရှင်ဘာလို့ရမလဲဆိုရင် အဲ့ဒီစိတ်ကိုပဲပြန်ပြီးတော့တတိထားနေဖို့ပဲစိတ်ဆိုတဲ့အာယုန်လေးပေါ်မှာတတိထားလူတိုင်းလူတိုင်းဟာစိတ်ဆိုတာရှိနေကြတာဘယ်လိုကိုယ်စိတ်လေးကိုသိအောင်ကြိုးစားတာစိတ်ဓာတ်နုပဒနာဘယ်လိုသိအောင်ကြိုးစားတာငါစိတ်ထဲမှာတွေ့တာမှုတွေရှိနေသလားတွေ့တာမှုတွေမရှိဘူးလားငါစိတ်ထဲမှာမုန်းတိမှုတွေရှိသလားမုန်းတိမှုတွေမရှိဘူးလား ငါစိတ်မှာပြန့်လွင့်တာတွေရှိသလားမပြန့်လွင့်တာတွေရှိသလားလို့ဟောစိတ်ရဲ့အခြေအနေတခုကိုတတိကပ်ပြီးတော့အတိညာနေလုံလဝီရိယတွေတမာတိစွမ်းအားတွေထက်လာအောင်ပြန်ပြီးတော့၄ကျင့်ရမယ်လို့ဒီလိုဆုလို့ရတယ်ဟောနောက်ဆုံးတစ်ခုကြတော့ကိုယ်နဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်လာနေတဲ့တရားဓမ္မတွေမှန်သမျှအားလုံးပေါ်မှာအာယုန်စိုက်ပြီးတဲ့အခါ ထိုတရားဓမ္မတွေယုတ်တရားနံတရားတွေပေါ်မှာအာယုန်စိုက်ပြီးတော့တတိကပ်ပြီးတော့အတိညာနေထက်မြက်လာအောင်၄ကျင့်ပေးတာအဲ့ဒါကိုတတိပဋ္ဌာန်တရား၄ပါးလို့ပြောကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာ ानु ပဒနာတတိပဋ္ဌာန်စိတ်ဓာ ानु ပဒနာတတိပဋ္ဌာန်ဓမ္မ ानु ပဒနာတတိပဋ္ဌာန်လို့တခြားရှားရမှာမဟုတ်ဘူး ကိုယ်တဏ္ဍာမှာရှိတဲ့ကာယကိုယ်တဏ္ဍာမှာရှိတဲ့ဝေဒနာကိုယ်တဏ္ဍာမှာရှိတဲ့စိတ်ဒါအဓိကထားကိုယ်တဏ္ဍာမှာရှိတဲ့ဉာဏ်နဲ့တရားဓမ္မအဲ့ဒီပေါ်မှာအာယုန်စိုက်ပြီးတော့ဘယ်လိုလုပ်တာတော့လို့ဆိုမြတ်စွာဘုရားကရှင်းပြတယ်လေ
काये काया नुपति विहरति काया पोमा काया अनेने वे शुम्या में तछा अनेने में शुम्या ता अम्मंदी रे दबोपो को काया ओ काया अनेने वे शुम्यने शुम्यने खामा शुम्यन तो ना डेलु सोगरेगा म्यांजे न्याये अलौद कुप्षे देबो तो तो अरे लो शुम्यन तो ना डे खामा ये जी रे अच्छे ने तो हुआ बाले लो सोगे आता भी रे छोसा आठों मुगुरी आशिया में पंबसानो को लोडे लोग हैं बोमा अचाऊं जो कौन सो विवान संसे नाइने न्यानी न्यानी शिया में तटी मा संसे में भी ठीकाया बोमा तटी शिया में और चिलाई में सुनो जे यात्रों भी सुनो जे लोना शिया में तंसे न्यान सुरे संन्यान डोंडे आशिया में तटी आयोने अम्मे में भी ती नीरे तटी दियाशिया में और तटी विधान लोग सुना तटी दिखूरे महोगु ऐरी ठी स्वाहा ठी तंगु स्वाहा तये तयाने ने पोलाई था ठी ते मा तमारी सुरा हो म्यास अभ्या ठे में बियोगु पियन्या सुरा ठे में पियन्या रो पारे तमारी हो ठे में बियोगु ठे में बियोगु मेरे अनुपति संसार में भी शूची रहे सो बदुने शूची रहे सो पियन्याने शूची रहे ऐ पियन्याने शूची निभो चारो मंगने अट्वे सुराले पाला ठी आयोने से ने अट्वे वो या तमादेंगा बासुरे मंगने अट्वे का पोटें बीरो पिया राजा मुल पैदे यावे आठो आठो त्या आठो डे अलोहा पाले लो मेलो सिं तमावाया मा तमादति तमातमाति तमादेंगा तमादेति ठिंगागु बे ऐरा वो काराबका मैखेंगा लो खोल अलोलोटे कारकास है अलोलोटे तो बो लोगाने को लोग सीधा दे कोसे ये स्वां आरे लो तेरो बियोलो जा अगुद दिव्रणे आमा काये काया नुपदी लो सुरे सगलोंगा काये काया सुराने भावु बियोरा रहो नो सो कबड़ा ठोडे काम तड़ी ठाया मा भावु तड़ी ठाया मा रोसे काया वो तड़ी ठाया मा लो बियोर ता ऑब्जेक्ट को बियोर आयों कबड़ा आयों फोब्जा लाइट अनुपंति से भावु बियोरा रहो नो सो ऐरी आयों बामा सही सही ठारा का तमाधि ठो आयों ने सही ने दुई बीने रागा तमादें का बा ठो आयों बामा सेन्यं तंदा नहीं नागा तमादे ठीलो ठीलो सोलो यांग बा तो तो दिमादे चांसिं बीरो ताई फोबिया लाई ठागा रो अनुपति सुराली वे फोबिया लाई हो त्यानी ने नाउटा से बीरो बियोरा आधा बी तंबसानो तदीमा आधा बी सुरा चौसा आठोड़ा लोना विरिया हा अबू देवियन चौसा आठोड़े लोना विरिया हो आधा बालो खोले तामा यो यो बबो शो यो बबो आठोड़े विरिया भी महोफु पिम्यन चना आठोड़े विरिया भी हो आधा बालो खोले ऐरी आधा बाल सुरे लोना विरिया शिया में ढागा बाजियो रा रोसो तामा वायामा उपियो आ मैं किसी बारे का तामा वायामा उपियो तामे जानो तमा देखिए सही बाइंड कु क्योर संजय डोंटे या ते आठ हूँ निवी सुरे कहमा लान्याऊं लोए में तो आना है आ संजय डोंटे या मेरा शिया लोटो पुशो लोबी रे तो बहुत क्योर ना ते खा रे खा वीरिया रे लोने लो चीन शोबे या ते खा रे खा तमारी लोने लो चीन ले शोबे या वीरिया ने तमारी न्यादा उठाया में ऐरे लो मम्या हु अलग में भी फैने भी डाले लंच हो द्वारा देखो ताजा बोलो तंबसाना सुराले ये जी रे ना सो ये जी रा तटी मा तटी ऐरो ताई फोबिया रे ते आतो हुआ तमावाया मा लो सुरे आधा बाल सुरे तमावाया मा ये तंबसाना लो सुरे तमा देठी ये तटी मा लो फोबिया रे तमा तटी ये मैं क्यों आवा रे का काराबगा मैं कहें आवारे का ठीतो माँ उठाए खोपिया ऐसा उठाए मैं खोपिया रा बारी रोंडो सोलोशिन तमादें का बने तमा तमाड़ी को उठाए खोम भिया हो खोम भिया भी मेरे
Anubadhi lo so re, shu ni re so gre go ga, sinse me jya shu nai na ha, se ti nyein lo shu nai na phe do jao, eri te me tamadamari le pa re lo. Eri lo, ayone se ne dwe som be ra, tenka ba ye, lo ngam che di dwe jao, tamadenka ba le pa re lo. Thilo te bo pao na le ya le po. Kao mi, eri lo shu ni re ka ma, ti swan hari wo, tomyu bi ro lo de ka ma, ว่าเบยาเวဖြစ်ဖြစ်တခုကိုယူရင်တခုကိုဖယ်ရမ်းလမ်းလျှောက်တာပဲကြည့်အောင်လေဒုတိယခြေလမ်းကိုတက်ချင်ပထမခြေလမ်းကိုဖယ်ရတာပဲလေကားတက်လို့ရှင်ကြည့်လေပထမလေကားတက်ကနေဒုတိယလေကားတက်တက်ချင်လို့ရှင်ပထမလေကားတက်ကိုဖယ်ခဲ့ရတာတတိယလေကားတက်တက်ချင်ဒုတိယလေကားတက်ကိုဖယ်ရတယ်ဘယ်ရပဲဖြစ်ဖြစ်ဆုံးလို့ဆုံးလို့ပြီးတော့သွားရတယ်ဆိုတဲ့သဘောလေးကိုစဉ်းစားကြည့် ကိုယ့်ကိုယ်လမ်းလျှောက်တဲ့အခါပဲကြည့်ခြေလမ်းတလမ်းပြီးတလမ်းဆုံးလို့ပြီးတော့သွားရတာဆုတ်ထားလို့ပဲရမလဲပထမခြေလမ်းကိုဆုတ်ထားခြင်းလေဆိုရင်ဒုတိယခြေလမ်းမှန်းလို့မရတော့ဘူးလေအဲ့ဒါလို့ပဲတခုခုရယူတယ်ဆိုလို့ရှိရင်တခုခုဆွန့်အားအဲ့ဒါဘာတွေကိုဆွန့်တာတော့ဆိုဝိနေယလောကီအဘိစ္စာဓမ္မနတံဒီနေရာမှာအဘိစ္စာဆိုတာသူများပစ္စည်းကို ကိုယ်ပစ္စည်းဖြစ်ခြင်းနဲ့လောဘပြောတာမဟုတ်ဘူးဒုစရိုက်ဆယ်ပါးနဲ့ပြောတဲ့အဘိဇ္ဇာမဟုတ်ဘူးဒီအဘိဇ္ဇာကအဘိဆိုတာအာယုံပေါ်ရှေးရှုစာဆိုတာတွေးတာလောဘနဲ့အာယုံပေါ်မှာတွေးတဲ့အတွေးဆိုတော့လောဘကိုဖယ်ရှားနိုင်တာဖယ်ရှားဖို့ကြိုးစားတာဖြစ်တော့ကြောင့်ကာယရဲ့သဘာဝကိုသိရှိနားလည်လာတဲ့အခါကျတော့ထိုကာယပေါ်မှာ တွေ့တာတဲ့အဘိဇ္ဇာလောဘလို့ဆိုတဲ့အတွေးကိုဖယ်ရှားပြရမယ်ဆိုလိုတာကလောဘကိုဖယ်ရမယ်ဒီလိုပြောတာเนาะအဲ့တော့ကာမစ်ဒီနေရာမှာအဘိဇ္ဇာဆိုတာဘယ်လိုကိုပြောတာတော့ဆိုတော့ကာမစ်ဆန္ဒကိုပြောတာနိဝရဏတရားတွေကကာမစ်ဆန္ဒလို့ခေါ်တယ်ကာမဂုဏ်အာယုန်တွေပေါ်မှာခံစားလို့တဲ့ဆန္ဒကိုဖယ်ရှားခိုင်းတာခါတိုင်းတာမန်ဆိုလို့ရှိရင်ဒီကာယကိုတွေ့တဲ့အခါမှာမက်မောတွေ့တာမှုတွ
กายะโหกายะหลุเตชาชุ่นไหนลาบิဆိုလို့ရှင်ปฏามุตนาโหเพ่နေခြင်းပဲဖြစ်တယ်ဒါကိုပြောတာวินัยอ่ะโลกิโลกဆိုတာဒီกายะဆိုတဲ့โลกဘောမှာအဘိဇ္ဇာဆိုတဲ့တဏှာကိုဖဲတယ်အဘိဇ္ဇာတဏှာဖဲုံနေမကဘူးโลกလူတွေကရလို့ရှင်ပို့လို့ခြင်းနဲ့မရရင်ဝမ်းနေတယ်အဲ့တော့ဝမ်းနေမှုဆိုတဲ့โทมนัตตะ ทีนี้อ่ะมาปยาวาระโหโธมนัตตะหลุยัสสะพะวีรณะเนี่ยจ้องไว้ပြီးတော့ခေါ်တယ်လို့နားလည်ရနိဗ္ဗာဏနဲ့ပြောမယ်ဆိုရင်အဲ့တော့အဝိဇ္ဇာနိဗ္ဗာဏကိုဖယ်ရှားမယ်ကာမိစ္ဆန္ဒနိဗ္ဗာဏကိုဖယ်ရှားတယ်ပြာပါဒနိဗ္ဗာဏကိုဖယ်ရှားတယ်လို့ဆိုလို့တယ်အဲ့တော့အဝိဇ္ဇာဖြင့်လောဘကိုဖယ်ရှားပြီးတော့ဝိနည်းယလောကိအဝိဇ္ဇာโธมนัตตะဝမ်းနေမှုဆိုတဲ့โธมนัตตะကိုဖယ်ရှားတ
ก็สิทธิ์แท้ก็นิดแต่อายุสรุษิญเปี่ยวตัวมาซูล่ะโอ้ซูตัวတော့ตะเกเปี่ยวตัวไปสรุษิญแล้วเว้ยวันนี้หมู่ดอมนัตตาဖြစ်ถาเว้ยถ้าจังโหลบ่แล้วมาဖြစ်สิเนี่ยดอดาแล้วมาဖြစ်สิเนี่ยไอ้ห่าโหเผยช้ายามั้ยโหลดิโหล่ะตริปรัญจิตเซ็งโหเจ็ดมีสรุษิญชูดองยามมาอลุโลยามมาก็เนาะอาตาปีตัมปะสานอตริมา ပြေဆိုရမယ်အင်္ဂါရ၃ခုတိုက်ရိုက်ခေါ်တာဒါတတိပ္ပံကျင့်စဉ်ကိုကျင့်ပြီးဆိုရင်အဲ့ဒီလိုတတိပ္ပံကျင့်စဉ်ကိုကျင့်ခြင်းဖြင့်စိတ်ရဲ့အနှောင်အဖွဲ့တွေကိုဖယ်ရှားပြရမယ်လို့ရသော်ပြဟောထို့တူပဲဝေဒနာနဲ့ပတ်သက်လည်းပဲဒီတိုင်းကျင့်ရမယ်ဝေဒနာဆိုတဲ့အာယုံပေါ်မှာလည်းလေ့ကျင့်ပြီးတော့ ตรัตตมุริโพอากาวเนี่ยบ่ถ้าจังโหลเวทนาบ่มาแล้วเว้ยเผยชัดเปียได้สิทธิ์บ่มาซวลั้นนี่ได้ตนาราก็ก็เลยเผยชัดเปียได้จันเนี่ยธรรมอายุนี่บ่มาซวลั้นนี่ได้ตนาราก็ก็เลยเผยชัดเปียได้ไอ้นี่ตรัตตมุริอนองภเวริอาลุเผยชัดขึ้นได้มีสรุษิญคุณน่ะบอกให้ได้สิทธิ์ดอวินิพันธะอะลุสรุษิญดี 5မျိုးหา
ဘုရားတို့တွေရဲ့တဏ္ဍာမှာပျောက်ခင်းသွားမှာဖြစ်တယ်ဒီအနောက်ဘက်ကနေလွတ်မြောက်သွားတဲ့စိတ်ကလေးကိုဘုရားတို့တွေရရှိမှာဖြစ်တယ်စိတ်ကလေးကချုံနောင်ခံထားရရင်တဏ္ဍာကကျအကျဉ်းသာဖြစ်ပြီးတော့စိတ်ကလေးကတဏ္ဍာရဲ့အကျဉ်းသာဘဝနဲ့ဘယ်လိုမှတရားတော်ကိုအားထုတ်နိုင်မှာမဟုတ်ဘူးဘယ်လိုမှလည်းနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်မှာမဟုတ်ဘူးတဏ္ဍာရဲ့ သွေးဆောင်ရလိုက်ပြီးတော့ဘဝတန်တရားမှာဘဝတစ်ခုကနေနောက်ဘဝတစ်ခုရောက်ဆင်းရဲဒုက္ခတွေအမျိုးမျိုးကြုံလို့တဏှာဆိုတဲ့တရားဒုက္ခကိုပဲထုတ်လုပ်တဲ့တရားဖြစ်လို့မြတ်စွာဘုရားကသစ္စာလေးပါးမှာဒုက္ခသမုဒယလို့ဒီလိုခေါ်ခဲ့တာဖြစ်တယ်အေးဒါကြောင့်မို့လို့တဏှာဆိုတဲ့တရားရဲ့ချုံနောင်မှုကိုမိမိတို့စိတ်ကလေးလွတ်မြောက်အောင်တတိပ္ပံကျင့်စဉ်ကိုကျင့်ကြံကြိုးကုပ်အားထုတ်ခြင်းဖြ
ตะวะมะสวาเมตตาอนองภွဲတွေကနေလွတ်မြောက်ပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်မှာဖြစ်တယ်လို့ကိုစီကိုစီသဘောချအပ်ပြီးတော့စိတ်ရဲ့အနောင်ဖွဲ့ကလွတ်မြောက်ရလွတ်မြောက်ချောင်းတတိပဌံအချင်းကောင်းကိုကျင့်ကြံကြိုးကိုအားထုတ်တော်မူနိုင်ကြပါစေကုန်တည်း เมตตาโพยอตัตตวามยาสวาเมตตาโพยยังกวาเมตตาโพยฉันนาจะวาสิเมตตาโพยยังกวาเมตตาโพยฉันนาจะวาสิเมตตาโพยเมตตาเยจังเมตตาเยจังต้องกาภังเมตตาโพย เวจันจะวาสิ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 เวจัน
Thank you.